Ladies and gentlemen, kang song ka, my name is Wang Fugulo and I'm from 22 Coder. Ra jo bright am ma professional computer programming class na. Okay. E ra jo ma database ko phwa na me so chin ma local server jo run ha na me so chin. Okay, lo bae me so local server run ha lo le. Pye me so internet song browser taku phwin pye jo local host ko twa bo no. Port number 80 ba run na no local host ka 80 o nei la ya. 80 ma ba la ya. Naw ba nya me so MySQL port ne Apache port o tu tu bae thain na le ba phit ni ma so a yon naw ko ko no. E ra ma la yo local host so ya yon ka PHP my admin le chaw win la. gmail.com လို့ပေးထားမယ်တော့ password လည်းတင်းတင်းတုံးတင်းတင်းတုံးပဲသူ့လည်းကျွန်တော် md5 နဲ့ hash ရှင်းလောက်ထားမယ်နော်ပြီးကျွန်တော် google တစ်ချက်နှိမ့်လိုက်ဒါဆိုရင်ကျွန်တော်နှစ်ယောက်ဝင်သွားရတယ်ပမာဒီလိုက်
idea one တော့အလိုလို increment လုပ်သွားတော့ကျွန်တော် ID တွေမဖြည့်ခဲ့ဘူးမိုက်လိုက် insert လုပ်တော့ကျွန်တော်ဒီ ID အပေါ် ID fee မှာဘာမှမထည့်ခဲ့ဘူးအမှန်ကျွန်တော် table တိဆောက်ခဲ့ဘာပြောခဲ့လဲ primary key auto increment ဆိုတော့ primary key ဖြစ်တဲ့အတွက်ကြောင့် not net unique auto increment ဖြစ်တဲ့အတွက်ကြောင့်ရှိတဲ့ user ပေါ်မူတည်ပြီးတော့နောက်ဆုံး user set တဲ့ဆိုနောက်ထပ်တစ်ယောက်ထပ်တဲ့ set နဲ့အလိုရောက်ဖြစ်သွားမှာဟုတ်တယ်မလား name ကိုကျွန်တော်ကလာပြီးတော့ http://https အဲ့တော့တက်ဆန်လို့ပြရမယ်ပြီး email ကြတော့ကျွန်တော် http://https@gmail.com လို့ပြရမယ် and password ကြတော့1233ဆိုပြီးမှကျွန်တော် ID ကိုမထည့်ဘူးဒါပေမဲ့ကိုနှိပ်လိုက်တာနဲ့အလိုလျောက်တရားဝင်သွားလိုက်မယ် ID 3နဲ့ဘာကြောင့်လဲ auto increment လို့ပေါ့ auto increase လို့ပေါ့ဘောတက်နှစ်ရှိပြီနော်ဒါတော့ကျွန်တော် table တိဆောက်တာ၎င်း table ကိုကျွန်တော်လှမ်းချိတ်ဆက်ဖို့လုပ်တယ်5မိနစ်ရှိပြီဆိုတော့ကျွန်တော်ကဒီမှာပဲဆက်ပြီးအချိန်ဖြောင်းရမယ်တူတယ်အဲ့တော့ structure ကိုတစ်ချက်ကြည့်ကြည့်မယ် structure မှာကြည့်မယ်ဆိုမေးဆိုဒီမှာလာပြီး ID ကကြတော့ key ရတယ်မလား primary key ပါနဲ့ ID ပါနော် integer data type တန်းဖြစ်နေတယ် collection ကကျွန်တော်တို့မတက်မခဲ့ဘူး ID ကကြတော့ပြည့်နေမှရှိဘူးကျွန်တော်ဘယ် collection ဖြစ်ဖြစ်ရလဲနော်အမ်ပြီးရင်ကျွန်တော်က extra မှာကြတော့ auto increment ဖြစ်နေတယ်ပြီးရင်တော့ primary key ဖြစ်တဲ့ y on လေးဖြစ်နေမှာနော် name ကကြတော့ကျွန်တော် variable character မေးဆိုချင် UTF-8 general CI ဖြစ်နေတယ်ဒါဆိုရင်ကျွန်တော်ဒီမှာသာထည့်ပြည့်နေမှရှိတော့ဘောနောက်ပိုင်းထည့်ရခါနော်ဒါ email ရှိမယ် bla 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 2025နောက်ပိုင်းမိတ်ဆွေ data type တွေပြောဆိုအဲ့ဒါဆိုကျွန်တော်ဘာ data type တွေတုံးလို့ရလဲမိတ်ဆွေဥပမာကျွန်တော် column တစ်ခုထပ်ထည့်ပြရမယ်နော်အမ် password column ပြီးရင်ကျွန်တော်ကိုးဆိုပြီးထပ်ထည့်လိုက်မယ်ကိုးဆိုပြီးထပ်ထည့်တော့မထည့်ရင်ကျွန်တော်တစ်ချက်ပြောပြအောင်မယ်မထည့်ခင် structure မှာတစ်ချက်တော့ကြည့်လိုက်ကျွန်တော်ဒီတင်ငန်းမှာအစား PHP code နဲ့တွဲပြီးစမယ်လို့စိတ်ကူတယ်အခုတော့ဒီမှာပဲကျွန်တော်ရက်လိုက်မယ်ရက်လိုက်မယ်ဆိုတော့နည်းနည်းထပ်ပြောလို့ရတယ်နော်အဲ့တော့ဒီမှာတစ်ချက်ကြည့်မယ်ဆိုကျွန်တော် not name ကဒီမှာနားကိုကြည့်လိုက်နားလေးဖက်ကကျွန်တော် no ဖြစ်နေနော်အဲ့ကောင်အရေးကြီးတဲ့နောက်ပိုင်းကျရင်ကျွန်တော်တို့ကဒီ database ကို table ကိုကျွန်တော်တန်ဖိုးတစ်ခုထည့်ပြီဆိုရင်လေအော်ဒီ no လို့လုပ်ထားတဲ့နေရာတွေပေါ့နားကို no လုပ်ထားရဆိုအဲ့ဒါဆိုမှ name ကိုမထည့်လို့မရအောင်ဖြစ်သွားတယ်เนาะအဲ့လိုပဲ email ကိုလည်း no လုပ်ထားရတော့ကြောင့်မထည့်လို့မရအောင်နားလေးဘက်ကို no လုပ်ထားတာဗျာနားလုပ်လို့မရအောင်ပေါ့ပြောချင်တာเนาะ and password ကိုလည်းကျွန်တော် no လုပ်ထားရတော့ကြောင့် password လည်းမထည့်လို့မရအောင်ဖြစ်သွားမယ်เนาะအခုကျွန်တော်နောက်ထပ် column တစ်ခုထည့်ထည့်ပြမယ်အဲ့နားလေးဘက်ကြောင့်တည်ချင်တာခဏခဏပြက်နေတတ်မှာမို့လို့เนาะဒီမှာကျွန်တော် extra ဆိုရဲ feed ခုဖန်တီးလိုက်မယ်ကျွန်တော်အသုံးပြုလို့ရတဲ့ data type တွေပြောပါဆိုတော့ integer data type ရှိတယ် variable character ဖြစ်တဲ့ဂဏန်းရောစာတော်ရောတွေ့တဲ့ data type ရှိတယ်ဒီ text လည်းရှိတယ် text ကကြတော့ကျွန်တော်ဥမာ data တွေအများကြီးထည့်ခြင်းတယ်ပေါ့ post တစ်ခုဖန်တီးခြင်းတယ် post တစ်ခုဆိုစကလုံး225လုံးထက်ကျော်တယ်အများကြီးရှိတယ်နော်အဲ့ဒါကျွန်တော် text data type ကိုပေးလိုက်ဒီမှာ length ကိုပေးသေးရမလို့ text တော့ပဲနော် date data type ကကြတော့ဥမာ2019 6 လပိုင်း8ရက်ဆိုရင် date data type နော်ပြန်ကျွန်တော်တို့က number နဲ့ပတ်သက်ပြီး tiny ink ရှိတယ် tiny ink အကြောကျွန်တော်ဟိုကနက်တပ်ဘုံအနည်းလေးပဲ3000ဘလောက်ကျော်လဲမသိဘူးကျွန်တော်အတိအကျမမှတ်မိဘူးကနက်တပ်ဘုံနည်းနည်းပဲထည့်ခြင်း tiny ink ပေါ့ small ink ဆိုတာလည်းအတိုင်းပဲကနက်တပ်ဘုံနည်းနည်း pdf ink ဆိုတာအဆုံး small ink ထက်နည်းနည်းပိုကြီးပဲ small ink ကကျတော့ tiny ink ထက်နည်းနည်းပိုကြီးပဲ tiny ink ကကျွန်တော်ဟိုဥသာ boolean data type နဲ့ကျင်0 1နဲ့လာတယ်ကျွန်တော်အတိအကျပြောခက်ခဲနေတယ်နော်ခက်ခဲနေတယ်မဟုတ်ကျွန်တော်ဟိုမှာ sql မှာကျွန်တော် remark တွေလောက်ထားတယ်အဲ့ကြာကျွန်တော်ပြောပြပေးမယ်နော်ဒီမှာ integer တော့ကျွန်တော်ရှိရပြီးရင်ကျတော့မှာ big integer ဒါတွေကကျွန်တော်အသေးအတန်ပြောစရာမလိုဘူးမိတ်ဆွေသိအောင်နည်းနည်းပြောပြအောင်နောက်ပိုင်း float နဲ့ double နဲ့ array နဲ့ရှိတယ်နော်ပြီးရင်မှာ big ရှိမယ် boolean ရှိမယ် serial ရှိမယ် date ဆိုတော့ကျွန်တော်နောက်ပိုင်းသုံးသွားမယ်ကိစ္စချက်တွေမှာပါတယ်နော် date ကထိုင်အောင်မှာ2019 6 လပိုင်း8ရက်ဆို2019 0908ဆိုရ dash တွေနဲ့ခင်လိုက်နော် time stamp ပြီးရင် time year စသဖြင့်ပေါ့ okay အ data type တွေမိတ်ဆွေမေးနေမှာဆိုလို့ကျွန်တော်တစ်ချက်ပြောပြပေးတာနောက်ပိုင်းကျရင်ကျွန်တော်အားလုံးပါလာပါတယ်နော်အခု extra ကိုကျွန်တော်ဗာပေးခဲ့မယ်ဆိုတော့ text ပေးခဲ့လိုက်မယ်တော့ဆိုကျွန်တော်ကနားလေးပဲကိုတစ်ချက်မြွေထားမယ်မှတ်ကြလိုက်ဒီမှာကျွန်တော်တစ်ချက်ချက်လောက်ထားမယ်စေးလောက်လိုက်မယ်အခုကနားလေးပဲဖြစ်သွားမယ်နားလေးပဲဖြစ်တဲ့အကြောင်းဒီမှာ structure မှာတစ်ချက်တွားခြင်းသူ့ကိုကျွန်တော် yes ဖြစ်သွားတယ်မလား yes ဆိုတဲ့အတွက်ကြောင့်ဒီ text ဟို data insert လုပ်တဲ့ခါကျရင် extra fee ကိုဘာမှ insert မလုပ်လဲရပါဘူး okay နော် well done အဲ့တော့နောက်တစ်ခါစာပြီးကျွန်တော်ဒီ table ကိုလှမ်းချိန်မယ် data အလုပ်လုပ်မယ် php နော်